မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုံမြင့်တင်ကြားရဲ့နောက်ဆုံးရရှိတာရဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင်တနင်္သာရီတိုင်းဘိတ်ခရိုင်ကျုံးစုမြို့နယ်မဲတော်ကျေးရွာကဒေသခံရေလုံသား၈ဦးကိုစစ်ကောင်စီရေတပ်တင်မောတစည်းကနေဖမ်းဆီးလိုက်တယ်လို့ဒေသခံပြည်သူတွေစီကနေသိရပါဗျ။ကပင်ကျေးရွာအုပ်စုရေကန်အော်ရွာရဲ့ပင်လယ်ပြင်မှာမေလ29ရက်နေ့ကစက်လေ3စီးနဲ့အတူရေလုံသား၈ဦးတို့စစ်ကောင်စီရေတပ်သားတွေကစပီဘုတ်နဲ့လာရောက်ဖမ်းဆီးခဲ့တယ်လို့သိရှိရပြီးသူတို့ကိုစစ်တင်မော့ပေါ်ဖမ်းဆီးခေါ်ဆောင်သွားကြောင်းသိရပါဗျ။ဖမ်းဆီးခံရတဲ့အချိန်မှာစက်လေ3စီးတွေကလူတစ်ယောက်စီကိုစပီဘုတ်နဲ့တင်ဆောင်သွားပြီးကျန်တဲ့လူတွေကိုစက်လေတွေနဲ့အနောက်ကနေလိုက်လာခိုင်းတာဖြစ်ကြောင်းဒေသခံတဦးကပြောပါဗျ။ဖမ်းဆီးသွားတဲ့ရေလုတ်သား၈ဦးထဲက၃ဦးကိုစစ်ကောင်စီရေတပ်ကပြန်လွှတ်ပေးလိုက်တယ်လို့သိရှိရပြီးကျန်တဲ့၅ဦးကိုတော့ကျုံးစုမြို့ပေါ်မှာရှိတဲ့အချုပ်ခန်းကိုပို့ဆောင်လိုက်ကြောင်းသိရှိရကဘာကြောင့်ဖမ်းဆီးရဲဆိုတာကိုတော့ DV အနေနဲ့ဆက်လက်စုံစမ်းနေစေဖြစ်ပါတယ်။ပြီးခဲ့တဲ့မေလအတွင်းမှာလည်းကျုံးစုမြို့နယ်မဲတော်ကျေးရွာအုပ်စုရှိစစ်ဘုတ်ကျေးရွာမှာမိုးရေဆေးဝါးရောင်းဝယ်သူ၄ဦးကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကတွားရောက်ဖမ်းဆီးခဲ့ပြီးအရေးယူအပြစ်ပေးမှုတွေလုပ်ဆောင်ခဲ့ရတယ်လို့လည်းသိရပါတယ်ရှင်။ကီနီဘီဒီမော့ဆိုမျိုးနယ်မှာစပေးရှောင်တဲ့ဒေသခံမျိုးသမီးတချို့ကိုကျေးလက်မြေအဖွဲ့ဒါရိုက်တာဒေါ်မူဆဲကစိတ်ပိုင်းဆိုင်ရာကျန်းမာရေးကူစားမှုတင်နှန်းကိုဇွန်လ၁ရက်နေ့မှာပြုလုပ်ခဲ့ပါတယ်။စစ်အာဏာသိမ်းမှု၃နှစ်ကျော်ကာလအတွင်းမှာဖြစ်ပွားခဲ့တဲ့စစ်ပွဲတွေနဲ့ရင်ဆိုင်ကြုံတွေ့ခဲ့ရတဲ့အမျိုးသမီးတွေဟာအခုအချိန်မှာစိတ်ဖိစီးမှုအဆင်မပြေမှုများစွာရင်ဆိုင်နေရတာဖြစ်ပါတယ်။စစ်ရှောင်အများစုဟာအမျိုးသမီးတွေနဲ့ကလေးသူငယ်တွေဖြစ်ပြီးသူတို့အတွက်ဆုတ်ထပ်ပေါက်ပေးတဲ့အနေနဲ့ဒီတင်နှန်းကိုပြုလုပ်ပေးရတယ်လို့ကျေးလက်မြေအဖွဲ့ရဲ့ဒါရိုက်တာထုံမှုဆဲကပြောပါရရှင်။နိုင်ငံတဲလူသုံးများတဲ့ VPN တွေကိုပိတ်ဆို့ကန့်သက်လိုက်တဲ့အတွက်လူမှုကြမှာအဆင်မပြေမှုတွေနဲ့အင်တာနက်အသုံးပြုမှုတွေမှာအခက်အခဲတွေကြုံတွေ့နေရပါတယ်။ဝေဝေသတင်းပေးပို့ထားတာပါရှင်။စစ်ကောင်စီကအာဏာသိမ်းပြီးနောက်မှာ Facebook ကိုမြန်မာတိုင်းနိုင်ငံလုံးအသုံးပြုလို့မရအောင်ပိတ်ပင်ခဲ့ပါတယ်။နောက်ပိုင်းမှာတော့အသုံးပြုသူတွေကကိုယ့်ရဲ့ Internet IP, Internet လိပ်စာကိုပြောင်းလဲပေးတဲ့ VPN, Virtual Private Network ကိုခံပြီးမှပြန်လည်အသုံးပြုလို့ရခဲ့တာဖြစ်ပါတယ်။ Internet အသုံးပြုမှုကိုပိတ်ပင်တာ၊အသုံးမပြုစေချင်တဲ့ IP တွေကို Blacklist ထဲထည့်တာ၊စာတာတွေကိုမျိုးစုံပြုလုပ်နေရတာကနေ2024ခုနှစ်မေလ30ရက်မှာတော့မြန်မာနိုင်ငံကလူသုံးများတဲ့ VPN တွေကိုချိတ်ဆက်အသုံးပြုလို့မရတော့တဲ့အတွက်ပြည်သူတွေချာမှာဝေဖန်မှုတွေဆူညံခဲ့ပါတယ်။အခုမနက်မှာတော့ဒီ Wi-Fi နဲ့လည်းအဆင်ပြေသွားပြီ data နဲ့လည်းရတယ်ပေါ့နော်။ဒါပေမဲ့ line ကကောင်းလားဆိုတော့ line ကတော့တိတ်မကောင်းသေးဘူး။ဒီမနက်အစောပိုင်းမှာဆိုရင်လည်း fiber တို့ဘာတို့ကတုံးလို့မရဘူး။ပုံနေမထွက်ဘူး၊စာရင်းမထွက်ဘူး။အဲ့ဒီအခက်ခဲတော့ဖြစ်သွားတယ်။အရင်ဒီလူသုံးများတဲ့တလီလုံး VPN လိုဟာမျိုးပေါ့နော်။ဒီအခုဒီမှာတုံးနေကြတဲ့အသုံးများတဲ့ VPN လိုဟာမျိုးဆိုရင်လည်းချိတ်လို့မရဘူး။တချို့ဆိုလည်းဒီပတ်စံပေးပြီးဝယ်တဲ့ VPN တွေတော့မရဘူးဆိုပြီးပြောနေကြတာမျိုးလည်းရှိရပါတော့။မနေ့ကဆိုရင်လည်း line ကဒီသတင်း website တွေပါရဝင်တဲ့အခါမှာဝင်ကြည့်လို့မရဘူး။အဲ့လိုလုံးဝဘာမှမပေါ်ပဲအဲ့လိုဖြစ်နေရပါတော့။ဒီ internet ကိုပဲအားကိုပြီးတော့လုံးနေရတဲ့အချိန်မှာ line ကဒီလိုအခက်ခဲဖြစ်သွားကြတော့တော်တော်အဆင်မပြေဘူးဖြစ်သွားပါတော့။မနေ့ကဆိုလည်းရုံးမှာဒီ internet အသုံးပြုလို့မရဘူး VPN တွေချိတ်လို့မရတဲ့အတွက်ရုံးမှာဘာလုံးမှလုံးလို့မရဘူး။အခုလိုဖြစ်တာဟာစစ်ကောင်စီကလူမှုကွန်ရက်ကနေတရင်စင်းစင်းမှုနှေးကွေအောင်ပိတ်ပင်ထားတာဖြစ်တယ်လို့စစ်တပ်ဝါဒဖြန့် Telegram ဒီမှာဖြန့်ဝေနေကြပါတယ်စစ်ကောင်စီကလူသုံးများတဲ့ VPN တွေကိုပိတ်ဆို့တာဖြစ်ပြီးအခမဲ့အသုံးပြုနိုင်တဲ့ VPN တွေကိုပြည်သူလူထုကဝိုင်းသုံးတဲ့အတွက်အသုံးပြုမှုမှာနှေးကွေနေတာဖြစ်တယ်လို့ IT ပညာရှင်တယောက်ကပြောပါတယ်အခုဖြစ်တဲ့ပြဿနာဆက်ကဆာလူသုံးများတဲ့ VPN တွေရဲ့ IP ကို blacklist တွေထည့်လိုက်တာကြောင့်ဖြစ်ပေါ်များပါတယ်ဝင်မရောက်နှေးကုန်တယ်ဆိုတာကတော့ရသည်ရဆို free VPN နဲ့ wifi 300နေရမျိုးဖြစ်ပါလိမ့်မယ်အခုလို့ဖြစ်တာကိုကြော်လွားဖို့ကကြတော့လူသုံးများတဲ့ VPN တွေမသုံးမနဲ့ server များရှိရဲ့ paid VPN သုံးတာမျိုးဥပမာ online VPN ဆို server တစ်ခုတည်းမဟုတ်ဘဲနဲ့ server group like တွေသုံးတာမျိုးဆိုသူတို့ပိတ်ရခက်စီပါတယ်ဆိုရင်ရ blacklist လောက်တာမျိုးမဟုတ်ဘဲနဲ့တခြားနိုင်ငံတွေမှာလိုမျိုး great firewall ဆောက်ပြီးတော့အမြဲ monitoring လုပ်နေမယ် wireless cell တွေသူတို့လိုချင်တဲ့IP တွေဖွင့်ပြီးသားမျိုးထည့်ပြီးသားမျိုးပြီးတော့ WeChat လိုမျိုး all in one application တခုတွေနဲ့ထိန်းထားတာမျိုးလုပ်လာမှာဆိုတော့ဆိုရင်ရပါတယ်လက်ရှိအခြေအနေတွေကိုကြော်လွှားဖို့အခကျင်းငွေပေးပြီးအသုံးပြုရတဲ့ Premium VPN တွေကိုအသုံးပြုဖို့နဲ့ server များများရှိတဲ့ VPN တွေကိုရွေးချယ်အသုံးပြုကြဖို့လည်းအကြံပြုပါတယ် VPN ပြဿနာကိုကြော်လွှားဖို့ကြိုးစားရမှာတော့ခြေရာဖြောက်သုံးလို့ရတဲ့တချို့သောကွန်ရက်တွေကိုအသုံးပြုနိုင်ပေမဲ့
အကောင့်လောကျတာတွေအင်တာနက်အလွန်နှေးကွေးတာတွေဖြစ်နိုင်တဲ့အတွက်အသုံးမပြုကြဖို့လည်းတိုက်တွန်းပါတယ်။တရုတ်နိုင်ငံမှာတော့ကိုယ်ရန်ဝင်ထွက်တွေကိုစစ်ထုတ်ဆောင်ကြည့်ပြီးလုံခြုံရေးကိရိယာတစ်ခုဖြစ်တဲ့ Great Firewall ကိုတည်ဆောက်ထားပြီးလူထုကိုစောင့်ကြည့်နေသလိုနောက်ကိုရီးယားမှာဆိုရင် Wireless တဲ့အသုံးပြုစီခြင်းနဲ့ IP တွေကိုထည့်သွင်းပြီးအကန့်အသတ်နဲ့အသုံးပြုခွင့်ပေးထားတာဖြစ်ပါတယ်။ကျွန်မဝေပါDVV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိတာရဲ့သတင်းလေးကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ဒီမှာကတော့ Wendy ပါ။